ပါတော့เจินติบ่าวไปบ่วนเย็นมาเลย we stand with ตินซ่าโอเคฮู้บ่รู้บ่เลยโหฐานတော့หลู2မျိုးเศษ2မျိုးซิบ่เนาะจนเอาเมยแต่คามาเลยพี่2မျိုးถั่วมาเอ่อตะชาลูกในเมยคามาเลยพี่2မျိုးถั่วมาบ่เนาะอ่าฐานจนออนี่เนี่ยเมยเลยศูนย์เลยชินเนาะโหกูโหขันนากูบ่เนาะกูบ่ายเนี่ย အဲအဲ့တုန်းကကျတော့ဟိုကိုဝစ်ရင်ကိုဝစ်ပေါ့နော်အဲဒီကလာတဲ့အစိုးချောင်းချိုတက်ရောက်မှုတွေတော့ကိုယ်တိုင်ကန်စားရမယ်ပေါ့အဲအဲ့အရာတွေကိုဟိုဆိုချိုချောင်းချိုတွေကိုကိုယ်ကခံနိုင်ရှိရဆိုလို့ရှိနေတာဝစ်ပေါ့ဒါသူရဲ့ကိုယ်ပိုင်လွတ်လပ်ခွင့်ဖြစ်တဲ့အတွက်ကြောင့်ဂျန်နဘီကနေပြန်ပြောလို့မရဘူးအဲကျွန်တော်တို့ကသူကအနုပညာရှင်တစ်ယောက်ဖြစ်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်ပရိသတ်တစ်ယောက်အနေနဲ့ပြောရင်သူအနုပညာကိုအားပေးတယ်သူဘာလုပ်တယ်ဆိုတာအားပေးတယ်အဲဒီဘောမှာကောင်းတယ်ဆိုတာကိုဟာသူ့ကိုတော့တော်ပြီးတော့အတင်းတော့ပြောလို့တော့မရဘူးပေါ့နော်ကျွန်တော်တို့လည်းအလိုမမြင်ပါနဲ့ကိုယ်ပိုင်လွတ်လပ်ခွင့်ကတော့ကိုယ်ပိုင်နေလို့ထင်တာပဲဟုတ် เออဘယ်လိုပြောပြရမလဲဟဲ့ဒီဟာကဟိုအဲ့အဲ့ဒီအဟာကိုပြန်ပြီးတော့တတိယသွားလည်းပါတယ်တတိယသွားတဲ့အကြောင်း이야မမဟိုဗာလဲအဲကျွန်တော်အမှဟို ကိုမြင်ခန့်နဲ့အဲ့အညာပေါ့နော်မတိုင်းငယ်ညအဲ့လိုကျွန်တော်တို့အဲကဲနေကြတော့နော်အဲ့အ thái thái မရအကြောင်းပြောပြနေနေတယ်ဗောနော်အဲ့လိုမျိုးအပြတ်သတိရတော့အပြတ်သတိရမနဲ့မိုးလဲကျွန်တော်တင်းဆုံးငါဒါတင်ုံးမယ်ဆိုပြီးတော့တင်ချပလိုက်တယ်အဲ့တော့ဟိုပထမ MDV ရိုက်ပြီးကျွန်တော်ကျွန်တော်ဟိုမတင်ပြပဲနဲ့ရှူရဲပုံလေးရှိတယ်ဗောနော်ဒါမှမဟုတ်ဒီကကြတော့အကုန်တင်လိုက်တယ်ဟိုအဲ့လိုမျိုးအဲ့လိုအားကြောင့်အဲ့လိုတင်ပြသွားမှာဟုတ်ဟုတ်ဟိုတိပါရဲဒါမှမဟုတ်တရားဘယ်လိုပြောပြမလဲဟိုဟိုကျွန်တော်ကဟို พอจ๋านะตบจ๋าเลยโหดาโหไม่รู้เหมือนอะไรหลาเลยดิปุ้งเลี่ยหลาเลยป่ะเนาะอเมียอาชีพเนี่ยหลาเลยป่ะเนาะโหโหไม่รู้เหมือนอะไรยักกุอาชีพเนี่ยหลาเลยป่ะอกลงหลาเลยป่ะแล้วสตอรี่จังอ่ะดิอีกิซ่าเนี่ยปัดไปป่ะอะหมายให้เบียวหน่อยจังปฏิปฏิเสธเนี่ยจัง nestjs หน่อนี่แหละเนาะ